မင်္ဂလာပါဒီနေ့တော့ဖိလစ်ပိုင်နိုင်ငံမှာလွတ်ခတ်ခဲ့တဲ့အင်အားပြင်းမြေငလည်နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါပြီးခဲ့တဲ့ဇွန်လ10ရက်နေ့ကဖိလစ်ပိုင်တောင်ပိုင်းဆာရန်ဂန်နီပင်လယ်ပြင်အနီးမှာ magnitude 7.8 အင်အားရှိတဲ့မြေငလင်ကြီးလွတ်ခတ်ခဲ့ပြီးမြေငလင်ဗဟိုချက်ဟာမြေအောက်အနက်ကီလိုမီတာ30ခန့်20မိုင်ဝန်းကျင်မှာလို့သိရပါတယ်ဒီမြေငလင်ကြောင့်မဲ့မင်ဒနောင်ကျွန်းတဝိုက်ကမြို့ကြီးများထင်ကြတဲ့ Davao City, General Santos City နဲ့ South Cotabato မြို့ပြဒေသတွေမှာအဆောက်အဦတွေရင်းရင်ခဲ့ပြီးတချို့ပြိုကျသွားပြီးကျောင်းဖွင့်ရက်ဖြစ်လို့လူအများအပြားအရေးပေါ်အပြင်ထွက်လုံခြုံရာနေရာတွေကိုအမြန်ရှာဖွေရွှေ့ပြောင်းခဲ့ကြရပါလေလက်ရှိအချိန်အထိအင်အားသေးတဲ့ငလင်ငယ်တွေ aftershocks တွေဆက်လက်ဖြစ်ပွားနေစေဖြစ်ပြီးတော့ဒေသခံတွေကိုသတိထားနေထိုင်ဖို့လဲအာဏာပိုင်တွေကသတိပေးထားပါတယ်ဒါအပြင်ကမ်းရိုးတန်းဒေသတချို့မှာဆူနာမီသတိပေးချက်ထုတ်ပြန်ခဲ့ပြီးမြဲလက်ရှိအချိန်မှာအခြေအနေကိုဆက်လက်စောင့်ကြည့်နေကြပါတယ်။မြင်းကလင်ကျောင်းလျှက်စစ်မီးပြောက်တောက်မှုတွေဖြစ်ပွားခဲ့ပြီးမင်ဒနောင်ဒေသအိမ်ထောင်စုအများအပြားထိခိုက်မှုတွေကြုံတွေ့ခဲ့ကြရပါတယ်။အရေးပေါ်ကယ်ဆယ်ရေးအဖွဲ့တွေကလည်းထိခိုက်ပျက်စီးမှုတွေကိုစစ်ဆေးနေပြီးအကူအညီတွေဆက်ပြီးပေးအပ်နေကြပါတယ်။ဖိလစ်ပိုင်နိုင်ငံဟာ Pacific Ring of Fire ပေါ်မှာတည်ရှိတဲ့အတွက်ကမ္ဘာပေါ်မှာမြေငလင်အများဆုံးဖြစ်ပွားတဲ့နိုင်ငံတွေကတနိုင်ငံဖြစ်ပြီးအခုလိုအင်အားပြင်းမြေငလင်ကြီးတွေဖြစ်ပွားနိုင်ခြေဟာရှိနေစေဖြစ်တယ်လို့သုံးသပ်ရပါတယ်။ဒီဖြစ်ရပ်နဲ့ပတ်သက်ပြီးနောက်ထပ်အတည်ပြုထားတဲ့သတင်းအချက်အလက်တွေထွက်ပေါ်လာတာနဲ့အမျှဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။ Channel ကို Subscribe လုပ်ထားပြီးနောက်ဆုံးရသတင်းတွေကိုမလွတ်တမ်းစောင့်ကြည့်ပါ။ Ano ba? Diba? Ano yung tagaytay guys? Wala na dyan siya. Ang parok nila. Diba? Lahat ko dyan eh, ha? Nabalay? Kabalo na sila, nga. Wala na dyan. Wala kapitan, nabalay. Pila sila ka buok? Isa. Dak na. Nakaman diri kuan. Nakaman ko diyan mo kuan. Diri diri ka ba? Diri. Oo, nga gini na. Nga gini na. Katong naabot sa liyog iyang tabon? Oo, diri. Good so bus. May pala na eh. Ano kay diri? Grabing gubaa, oy, dalan, oy. Kusog kayo, dre. Oh. Ha. Kusog kayo. Liki. Abi, di kusuga, bay. Awa ko na inyo, oh. Oh. Awa mga dalan, raw. So, ano sa Margos, ni? Banda. Oh. Na, oh, liki. Ito ta? Liki ba? Oh. Na. Grabe mga damage street dito. Hapit pa min nga kulob yate. Wala. Hello, ang balay nila, Tisabit. Sky? Ano si Sky? Sky? Wala lagi si Sky, te. Ay, nakabuhi si Sky. Ang balay. Oh no. Bakit siya good? Tawagan mo sa Bitsay. Cellphone na, dito na dakulan. Madami na ako sa gawa. Ang buwan, oy.
Ah, putus eh. Putus ada satu lagi. Putus. Kebilang Pak Harto. Kamu balik. Putus-putus perahu. Pak Harto dia punya sebentar balan dua eh. Sabu balik. Ikal. Ikal. Ah ini itu eh. Bilang putus. Woi. Woo. Anto perahu. Jangan apa dulu. Anto perahu.